ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ပြည်တော်ဝန်ကြီးဌာနများဖျာဒဏ်ပြီးလောင်ပြီးတဲ့ပြောပြပါပြီ။လူမြတ်ကြော့မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်လူမြတ်ကြော့ဟာကျူစွာပါတယ်ညီသေးတို့အခက်ခဲတွေရှိစေကောင်းလူမြတ်ကြော့ဟာသူ့ရဲ့မိတ်ဆွေတွေရဲဖော်တွေနဲ့အတူရှိအောင်အမြဲစူးစမ်းလျက်ရှိပါတယ်ဒီနေ့ဆိုရင်ကျွန်တော်ရဲ့ YouTube channel တွေဖြတ်ချခံလိုက်ရတယ်ဆိုတော့ကိစ္စအားလုံးနဲ့သိမိတာဖြစ်မှာပါကျွန်တော်ရဲ့ YouTube channel နှစ်ခုလုံးဖြစ်တဲ့ Out of the Revolution ကိုလူမြတ်ကျော်ရောနှစ်ခုလုံးကိုဖြတ်ချခံလိုက်ရပါတယ်ဘာကြောင့်ဖြတ်ချခံလိုက်ရတယ်ဆိုတော့အကြောင်းတရားကိုတော့ကျွန်တော်မပြောတော့ပါဘူးเนาะပြောတော့အဲ့တော့ကျွန်တော်ဒီကနေ့အားလုံးကိုသတင်းစကားပါးချင်တာပဲရှိပါတယ်နာစီရန်တွေပျော်လားလို့ပဲကျွန်တော်ဒီနေရာနေအရင်ဆုံးမေးလိုက်ပေးရစီဗျ။ဘာဖြစ်လို့လဲဆိုတော့ဒီကနေ့မှာစစ်ကောင်စီဟာ၃ရက်အတွင်းတိုင်းဒေသကြီးအားလုံးကနမ်စီရန်တွေကိုစရင်ကောက်ပြီးအရေးပေါ်ကာလဖြစ်တဲ့အတွက်၅နှစ်စစ်မှုထမ်းရမယ်ဆိုတဲ့ကြေညာချက်ထွက်လာပါတယ်။အဲ့တော့စစ်ကောင်စီရဲ့ရန်နေရာတွေလေပတ်အောင်အထောက်အကူပေးခဲ့ပြီးတော့ပြည်သူလူထုကိုဥပက္ခပြုတ်ခဲ့လစ်လူရှုခဲ့တဲ့နမ်စီဒီအန်ဝင်တန်းတွေပျော်ရဲလားလို့ဒီနေရာနေမေကိုထုတ်လို့ပါတယ်ဗျစစ်ကောင်စီကပြည်သူစစ်ဥပဒေရောအသင့်ရောအဟောင်းရောအကုန်ခေါ်ပြီးရှိသမျှလူတွေအားလုံးကိုတတ်ကွင်းနဲ့ပို့မှာဖြစ်ပါတယ်ဒီတစ်ခေါက်ကတော့နမ်စီဒီအန်ဒီအလက်ကြမှာဖြစ်ပြီးတော့ဒီဂျီလူတိုင်းမှုချုပ်တွေကနေပြီးတော့၃ရက်တွင်စရင်ကောက်မယ်ဆိုတဲ့သတင်းကြောင့်နေပြည်တော်တခွင်လုံးဝန်ကြီးဌာနတခွင်လုံးဟာပေါ်တော့ရိုက်ပါရတည်လားအခုနေပြည်တော်မှာဖြာတန်းမီးလောင်နေလျက်ရှိတာကိုတိတိကျကျကျွန်တော်ပြောပါတယ်စစ်တပ်မှာဆိုရင်၁၀နှစ်စစ်မှုထမ်းရမယ်လို့စာချုပ်ချုပ်ပြီးတော့တကယ်တကယ်ကြတော့၁၀နှစ်ပြည့်တယ်ဖောက်ခွင့်မပေးပါဘူးအခုနှစ်နှစ်စစ်မှုထမ်းရမယ်လို့ငါးနှစ်စစ်မှုထမ်းရမယ်လို့ပြောနေပေမဲ့လည်းစစ်တပ်ကနေအရှင်ထွက်ရိုးတုံးစံမရှိဘူးလို့စစ်တပ်တွေကလူတွေသိကြမှာပါနောက်တစ်ခုကအခုဆိုဂျီတက်ကအင်ဂျင်နီယာရဲ့တာသမီတွေကိုထိုင်းဘက်ကိုတခါတည်းပို့တယ်ဝန်ထမ်းညွန်ကြိုင်းမှုချုပ်ဆိုတဲ့လူတွေဆယ်မျိုးဝင်ကြီးဌာနညွန်မှုရဲ့တားတွေအကုန်လုံးပြည်ပကိုအမြန်စေလွတ်တယ်လို့ကျွန်တော်တို့ကြားသိရပါတယ်နေပြီးတော့လက်ရှိမြန်မာနိုင်ငံမှာ2019ခုနှစ်ဂျာပြတ်တကောင်ရှင်အရဆိုရင်စစ်မှုထမ်းတဲ့အကျုံးဝင်ဖို့အမျိုးသား6.3%နဲ့အမျိုးသား9.9%ရှိတယ်လို့စင်းများရသိရပါတယ်ဆိုတော့ကလူ3,000တောင်မပြည့်တဲ့ဖက်စစ်တပ်ကိုလူတန်းနဲ့ချီပြီးကြောက်ရွံ့နေကြတဲ့အဖြစ်ကိုတွေးကြည့်ကြတော့တွေးကြည့်တင်တယ်လို့ကျွန်တော်တို့ယူဆပါတယ်ဒါကြောင့်မို့ကျွန်တော်မနေ့ရက်လေးပြောပါတယ်နော်စစ်ကောင်စီကိုအမြင့်ဖြတ်ဖို့ဟာစစ်ကောင်စီကိုအမြင့်ဖြတ်ဖို့ကျွန်တော်တို့ဟာညီညီညွတ်ညွတ်အင်းနဲ့အားနဲ့ရင်ဆိုင်တိုက်ပွဲဝင်ကြဖို့လိုပါတယ်မဟုတ်ရင်တော့စစ်ကောင်စီဟာကျွန်တော်တို့ကိုနေ့စဉ်မပြတ်နေ့စဉ်မပြတ်ဒုက္ခပေးဖို့ရှိနေပါတယ်ဘာလောလောဆယ်မှာတော့အနည်းဆက်ဆုံးဖြစ်တဲ့ကြံ့ခိုင်ရေးမဘာသာအပါဝင်ပေါ့နော်တက္ကိမဘာသာအပါဝင်စစ်တပ်ဘောမထောက်ခံတဲ့လူတွေစစ်တဲ့အရင်ဝင်ကြပေါ့ကွာတကယ်ချစ်လားမချစ်လားဒီဒီချိန်ကတော့တက်တည်ပြမှာဖြစ်ပါနောက်ထပ်ကျွန်တော်တို့ပြောပြရတာသတင်းစကားတွေမြောက်များစွာထဲမှာမှာပြည်သူလူထုနဲ့အဓိကသက်ဆိုင်တော့ခင်ဗျားတို့ရင်သွေးတွေခင်ဗျားတို့တားသမီးတွေပေးဒုက္ခရောက်နေကြရပါပြီ စစ်မှုရဟောင်းတွေလည်းအကုန်ပြန်ခေါ်နေပြီဖြစ်တဲ့အကြောင်းလာမဲ့ဧပြီလပြည့်ရများအပြီးမှာနန်းစီရီယံတွေကိုစစ်မှုထမ်းဖို့
ขอส่งไปสู่ได้ติจาได้ตะเด้นนี่ชื่อบาเลยนาวพี่รอสมุดดันห้องนี่อกုံลงเนี่ยตะเด้โหมาผิดมณีဝင်ยောက်ยามเลยลูกสิกกองสีก็ทุบเปลี่ยนท้าชื่อบาเลยครับเนี่ยไอ้รอดิกนี่รอเราทุกๆจะๆเสียยิสัญญาตะเด้นเนี่ยอย่ารอเราชาดอตะเด้นชื่อบาเลยเกยนี้ชาดอ ကျင်းရီရှာတော့ထင်နေကြတယ်ကြည့်လိုက်အဲအာဆိုတော့ကျွန်တော်တို့ရှာတော့တန်လွေမြင့်အရှိမကန်ဟင်းနုံတက်စကန်ကြားပါစက်ကြီးတက်စကန်စစ်ကောင်စီတက်သားတွေဆွန့်ခွာထွက်ပြေးတယ်လို့ဖေဖော်ဝါရီ3ရက်နေ့ရှာတော့မြို့နယ်တန်လွေအရှိပတ်ဖြစ်ပေါ်ရက်အခြေအနေတွေကိုကျွန်တော်ပြောပြခြင်းတာပါနောက်တစ်ခုကကျွန်တော်တို့ ဒီကနေ့ဆိုရင်တော်လိုင်းရဲ့အခြေအနေဟာကျွန်တော်တို့အင်မတန်ကိုလိုင်းလုံးကြီးတွေထန်လျက်တော့ရှိနေပြီပေါ့တော်တော်အင်းနဲ့အားနဲ့ဒုနဲ့ဒဲနဲ့ညီညွတ်တိုက်ခိုက်ကြဖို့လိုအပ်နေသေးတယ်လို့ကျွန်တော်တို့ယူဆပါတယ်မြောက်ဒီမှာဆိုရင်လည်းတင်ငန်းညီနောင်ထိကိုမဲကနေတင်ငန်းညီနောင်မဲကနေထိကိုကျင်းနေကျင်းနယ်လေးတက်ပြီပီဒီအက်ပူပေါင်းတယ်ပိတ်ဆို့ထားနိုင်ပြီဝေါ်လီကိုလည်းစစ်စင်တယ်
ကျွန်တော်ညီညွတ်စွာတိုက်ပွဲဝင်ကြဖို့အရေးကြီးလိုအပ်ပါတယ်ပြည်သူစစ်မှုထမ်းဆိုတဲ့ဥပဒေဟာကျွန်တော်တို့ကိုသွေးလေချောက်ချအာယုံနောက်အောင်လုပ်လိုက်ပြီးတော့ကျွန်တော်ရဲ့နေ့စဉ်ရက်တည်ရဲ့ဘဝကိုစင်ခေါ်လာတယ်ဖြစ်ပါတယ်နောက်ပြီးတော့ဖက်စစ်တပ်ဟာဘယ်တော့မှပြည်သူလူထုရဲ့အသက်ရှင်ရက်တည်ကိုစဉ်းစားခဲ့တဲ့လူတွေမဟုတ်ဘူးဆိုတာတမိုင်းတစ်လျှောက်အားလုံးသိပြီဖြ
ကျွန်တော်တို့ဒီစစ်တပ်ရဲ့နှိပ်စက်မှုတန်ကိုအလူလဲထပ်မှန်ခန်းစားနေကြရအောင်ပါဖြစ်တယ်ဆိုတဲ့အကြောင်းလဲကျွန်တော်ပြောလိုပါတယ်ဗျာနောက်တစ်ခုကကျွန်တော်တို့ဒီကနေ့ဆိုရင်အကြမ်းတန်းတွေကိုဖမ်းမိတဲ့အချိန်မှာစစ်တပ်ကတပ်ဖြတ်မှုတွေလုပ်တာ အများကြီးရှိတဲ့တပ်တွေချက်လက်တွေနိုင်ငံတကာခုံရုံးတွေရှိကိုပို့ဆောင်နေဆိုတဲ့တည်င်းလဲအားလုံးကြားသိပြီးသားဖြစ်ပါဘယ်ဘက်ကဘလူတွေတိုက်ဘလူတွေခိုက်ဆိုဒီကမှုကျွန်တော်တို့ခမရဖို့အိမ်တကာဝါကိုရောက်လာတဲ့ဒီစစ်မှုထမ်းရမယ်ဆိုတဲ့ဥပဒေဟာကျွန်တော်တို့နေ့စဉ်ဘဝတွေကိုချင်းချောက်နေတယ်ဆိုတာကတော့ငင်းလို့မရပါဒါအပြင်ကုန်စည်မှုကြီးမှုဒဏ် มาเดียพันธุ์สิทธิ์ตัดเพชรแดนอะยะยะต้องพิเนจั่นพัดหมู่ฤกูอ่อนบวยหยาบตั่วกูนายเนี่ยหลูฤาคูจาบาทุนันเนี่ยตูฤาคูจาบาวายันนันเนี่ยหลูฤาวายันจาจรเราโกไรดีเบ้เนี่ยอะแค่เคดีฤอะหมายบ่อะแค่เคฤอะหมายจาเรก็ตอลันยีตอลันตะเรนสกาฤกูไม่อยากออก เตเตเตสอนลาปี้ผู้อเมยจู้ซาบ่เนาะเออตุ๊ดตองวินโกอยู่คิมวินโกท่านคิลั้นโกหยอดพัสสิตตะโกอเมยเผ็ดผู้ลุจจะไก่จะอย่าเวตินโตน้อมจะเสบผู้ตอลัยตมะปิดูปิดูตอลัยตมะปิดูดีตาตอลัยตมะตะต้าเด้ผิดผู้จรเราตอลัยสิทธิ์ปี้วะปิ้งจะอย่าผู้โลบาเด้เสกกองสีหา ကျွန်တော်ထင်တယ်လူငယ်တွေကိုအနာကပြောင်မျောလင်းကျက်မဲ့အောင်လုပ်တဲ့အပြင်ကိုမိခင်တွေရဲ့စိုးရိမ်တော့ကပြပါတဲ့ကိုပုံပုံမြင့်တက်စေနေ့စဉ်ဘဝလေးကိုချိန်ချောက်နေတယ်ဒါတွေကကျွန်တော်ရှင်းပြလာတဲ့ပို့ပြီးတော့ခိုင်လာတာဟာစစ်ကောင်စီဟာတေဆုံးအလင်းဝင်တေဆုံးအလင်းဝင်ထွက်ပြေး ဒီတုံးနဲ့တွင်မှာတိုင်းနဲ့ချီနီးပါရှိခဲ့တဲ့အတွက်တပ်သားလိုအပ်ချက်အင်မတန်မြင့်မားနေတဲ့အတွက်သူတို့ထွက်ထွက်ရှင်းနေတယ်ပါလေစစ်မှုတန်းဥပဒေဟာဘော်တာဥပဒေမဟုတ်ပါဘူးနိုင်ငံသားတိုင်းနိုင်ငံသားတိုင်းနိုင်ငံကိုချစ်ပြီးတော့ကာကွယ်ရမယ်ဆိုတာအားလုံးသိပြီးသားဖြစ်ပါနိုင်ငံသားတိုင်းနိုင်ငံကိုချစ်တာပေါ့နိုင်ငံကိုကာကွယ်ရမှာပေါ့
Aku ga nainggal gu kagwe jinlo di pasit aku tolan ni resure cak. Takar eh jono tidi caca piala. Nainggal gu kagwe bo, dudu gu kagwe bo. Tainan tidu dudu gu kagwe bo dua pasit aku tolan ni resure cak. Alam gu tenis aku palu. Tidi lo, jono YouTube channel we kama kama. Jadi dua lagi, no? Jom, ya, baca jom dulu, jangan membiar lah. Jadi dua lagi, tapi jujur cene udah pelu ya, me. Lumia jauh sura, nama itu apa? Duma pelu ni apa? Jangan ada tu, jangan ye boh mesu ni. Tadi ada tu sih deh sura, jangan shongji. Aduh, jangan lumia jauh cene gule. Jujur mah, salah jangan tu mah. At lumia jauh dash tony dulu. B L M K L J T L N kuat sulit ambo. Nampak kalau mama ya je L U U L M Y A D M Y L U M Y K Y W J L U M Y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  Jangan wanda lah babi. Aduh dua, satu aja me. Di sini me, tetarai jangan lu orang mahu syakau subu satu aja me. Pioi, ke? Tapi me jangan ye, jangan mienan pior, no. Jangan YouTube channel dia, wing ni jangan. Ada senjata di satu bar. Aro di ni tu ye, aro the revolution on lumia jo sura YouTube nak kulo, caca dua bar. Caca lah, piaca lah, orang mesti buat, no. Pia dua bar. Aro Aku YouTube channel, tengku jono, tengen pun ya bar eh, jono di jono wimida YouTube channel tu ku, tengen jadi awak sih kah YouTube, jono di ni sih cintan ye, tola ye mah ni sih pawai na ye tu jono cuaca ni lah, di YouTube aja lah wimwi ni ni boleh, no, ado, aku YouTube channel, tengen pilih dunia cokku, subscribe lebih, cara onu jono mesui ye boleh jono, release aja, tangsu bar ekmia, pemainnya senai di maro video jono. Ayo juga ni apa? Tentu apa itu mah? Pepa, juga ni kita nak link cari apa? Eh, lumia jauh tu ya, no? Juga mah lumia jauh dia apa siapa? Alam, cedut temare. Cenoru, tolong ini mah Yesi bawa ini itu, ceno channel ini kupian video subscribe lebih bawa, oh lu pion, ya sih naik mah pion juga.